အာရခပြည်သူပြည်သားပေါ်တော့အားလုံးကားရောပါကျွန်တော်တို့အရီကန်ပရင်းဆက်မီဒီယာကနေဒီနေ့ဩဂတ်စလတရနေ့ညစပယ်တိုင်းကြတဲ့သတင်းတွေကိုစတာထုတ်လွှင့်တောင်းဆက်ပြီးတော့ပြပေးပါရစေဒီနေ့ညစပယ်သတင်းစရိုးကိုလည်းကျွန်တော်ထွန်းဆောင်တဲ့အတူအကြဆန်သိန်းတို့က proper pillow box ဖိတ်ပါရစေဟောပါရမဆိုင်သိန်းတို့ဒီနေ့ညစပယ်မှာနောက်ထပ်ကြတာပေါ့ပရင်းတော့သတင်းတွေကတော့မုတ်တို့မှဂုံပိတ်စီဝေဖော်လာတဲ့ဒေသခံခဏရောက်ကိုအကရင်ဘက်မူဆလင်အာစာဖွဲ့ကဒင်းနိုင်တဲ့ပိုက်ခတ်တပ်တွေကလုံးငါရောက်ပူရှောင်းပြီးသီဆုံးပြီးကနေရပရမောင်းထိုင်တဲ့ဒိုင်ရိုင်းကားတဲ့တော်နဲ့ရန်ကုန်သို့စီကူဘူလာတဲ့တိုင်းတွေဒေသခံမျိုးသမီးတယောက်လန်ခရီကန်ကမူရောင်းလိုင်းမသီဆုံးခါရတဲ့တော်နီဖဲပါတယ်မဆိုင်တင်တို့ဘောက်ကိုရောင်းနေတဲ့ပြေပါတော်နီကိုလည်းတစ်ခါလောက်ပရိုပရပြပါလောင်းကောင်းပါပဲကိုထောင်းဆောင်အကြောင်းပါတော်ရောင်းနေတဲ့ပြေပါတော်နီကတော့ခါမောင်မပရိမာတလာအတွန်းစိုက်ကောက်စီတဲအကောင်ဖဲလောက်ရဲဒီကောင်အရဲသားပြေသူရှိုက်စီကျော်သီဆုံးလာပါတယ်ခရယာနီကိုထိရှောင်းနေမိတော့စိုက်ကောက်စီတက်စခန်းတီကိုထဲလို့သိမ့်ပိုင်လိုက်တဲ့တရားနဲ့မိုးမိုက်တမလို့လုံးကိုအလုံးစုံထိရှောင်းလိုက်ပြီးဖရက်ဂရောင်းထိုင်လိုက်ထောက်ပံလိုက်တဲ့တရားဒီဖက်ပါရဲကိုထောင်းဆောင်အကောပါတူရာဟင်းရဲ့တရားဒီကိုလည်းအယောင်ဆော့တစ်ခေါက်ပရပရာပြီးပါလားကောပါဗျမဆန်တင်နော်မုတ်တို့မှဂုံပိတ်စီဝေဖွက်လာတဲ့ဒေသခံခဏရောက်ကိုအကရန်ဖန်မူဆလင်အာစာဖွဲ့ကဖိနိုင်တဲ့ပိတ်ခတ်တိုက်ဖက်ကားဆိုကြောင်ငါရောက်ပူရှောင်းပြီးသီဆုံးပြီးကနှစ်ယောက်ပရမောင်းထိုင်တဲ့ဒိုင်ရိုင်းကားတွေတရမောင်းဇူလိုင်လ30ရက်နေ့ညစကဘုတ်တီတော်ကမုတ်တော်မျိုးနေဖက်တော့ကွန်ပိုက်စီဝေပေါ်လာတဲ့ဒေသခံခဏရောက်ကိုအကရန်ဘဲမူဆလင်အာစာဖွဲ့ကတတိတမောင်တင်နိုင်တဲ့ပိတ်ခတ်တိုက်ပွဲကလုံးငါရောက်မှပူရှောင်းပြီးသီဆုံးပြီးကနှစ်ယောက်ပရမောင်းထိုင်တဲ့ဒိုင်ရိုင်းကားကိုတင်ရပါတယ်သီဆုံးလာတဲ့ဒုတိယတို့ခါဘုတ်တီတော်မျိုးနေအမိုက်လေးလိုက်ကကိုဇူဇွန်မောင်းကားရီသက်ကို35နဲ့ကိုအောင်မိုက်ဆန်25နဲ့ကိုအောင်မျိုးဆန်25နဲ့ဥကြမောင်ငှက်စင်ကနဲ့ဒိုဆန်လာကျုပ်စရာငှက်စင်ကနဲ့တော့ဖိပြီးကဒန်ရိုင်းကတူကတော့ခေါဥမုံမုံရှင်လေးစီလေးနဲ့မုံမျိုးတိုင်းရှင်နဲ့စစ်ခနဲ့တော့ဖိခဲ့ပါတယ်ဖိစင်မှာဂျူလီလာ30တရနေ့ညစာ3နာရီမနေနှိပ်စလာမှာရုံးဒေသခံခနဲ့ရစွာဘူးတီတော့ကမုံတို့မျိုးနဲ့မရောက်ပဲဂရင်းရှော့ပဲတို့တေပါကနဲ့ဂုံပိုက်စီဝေဖို့လှရှင်မုံတို့မျိုးနဲ့ကြီးခဲ့ပါမူဆလာမနဲ့မလှမ်းမကန်ကားလိုက်မှမှာခရုံကိုစားနေတယ်အကရန်ဘဲမူဆလာအာစာဖွဲ့ကတတိတမတင်နိုင်တဲ့ပိတ်ခတ်တိုက်ပွဲခါရီလို့ဒေသခံတွေကပြောဆိုပါတယ်အကရန်ဘက်အာစာဖွဲ့ကဒီဥပယ်ရီဝရှိုင်းဟင်းပိတ်ခတ်တိုက်ပွဲမှာတော့ရုံးဒေသခံခဏရတီကအမျိုးသမီးတယောက်ပါဝါဒေသခံ9ယောက်မှပူရှုံပြီးတီဆုံခါပြီးကကြံနေရမှလေပရမောင်းနေတဲ့ဒိုင်ရိုင်းခါရီလို့တရားပါတယ်လဟိမာရုံးဒိုင်ရိုင်းကသူ2ယောက်မှတော့ပရိုစီတို့မှစီကူတာမုံခိုင်လို့ဟင်းပြီးကအသက်အိုင်တွေစုနေတာကောလေတရားပါတယ်ရုံးဘရန်တီဆုံလို့သူတွေထီကကိုအောင်မရစင်နဲ့အောင်မျိုးစံတို့မှအမွှာညင်ကိုဒီဖက်ကပ်ပြီးကဥကျုံမောင်းနဲ့ဒိုစင်လာတို့မှလည်းလောင်မြော့ဒီဖက်ကပ်တယ်လို့သိရပါတယ်ဘုတ်တီတော်နဲ့မုတ်တော်မျိုးနဲ့ဒီမှာစိတ်ကုတ်စီကအကရန်ဘက်တောင်းနဲ့ပြီးပြီးကလဲနဲ့တိုက်ဆောင်ပြီးတော့ရအစွမ်းရောင်မူဆလာလဲနဲ့ကလေးပါပေါ့အကရန်ဘက်မူဆလာဖွေးပြီးတော့ယွန်ဒေတာဒီကမူဆလာမဟုတ်တဲ့သူတို့ကိုဒီကုတ်ပဲဖိုင်စီတာရဲကြောင့်ဘောင်းရိုက်ရာဒီကိုအကရန်ဘဒန်စီနောင်းဝါရပြီးကမင်းတိုက်ဖြိုက်စော်ဒီဆက်တိုက်ပလိုလိုဟင်းကောဒေတာခန်ဒီကပြောဆိုပါတယ်အားရခတိုက်တော့အေကလည်းအားရခဒေသနေပြည်သူတို့၏အသက်အိုးအိမ်စီစီနေလုံခုံရီတို့ကိုနေမျိုးစုံနဲ့ဒုက္ခပြီးနေတယ်ဖက်ဆက်စိတ်ကုတ်စီနေအကရန်ဘဲလက်နဲ့ကဲမူဆလင်တို့ကိုထိတ်တောင်းနေတုံ့ပြန်မှုမျိုးနဲ့တုံ့ပြန်လာဖို့ဖက်ဂရောသတိပီးပရိုဆိုထားပါတယ်ရန်ကုန်သို့စီကူဘူလာရဲ့တိုင်းတွင်းဒေသခံမျိုးသမီးတယောက်လန်ခရီကန်ကမုံကောင်လိုင်းမသီဆုံခါရတဲ့တရမောင်ကျမ်းမာရီမကောလို့ဒေကိုရဲဘေတွန်းကရန်ကုန်သို့စီကူဘူလာရဲ့တိုင်းတွင်းမျိုးနဲ့တွန်းကဒေသခံမျိုးသမီးတယောက်မောင်လန်ခရီကန်ကမုံကောင်လိုင်းမတီဆုံခါရကတော့တရားပါတယ်။တီဆုံခါတဲ့သူကတော့ခါတိုင်းတွင်းမျိုးနဲ့ဇာတိပါမရာကကမိုင်လူမျိုးမခင်မျိုးနဲ့ဖိုက်ပါတယ်။မခင်မျိုးနဲ့ဆိုတာစီချိုဝေဒနာကိုခံစားနေရသူဖိုက်ပြီးကတိုင်းတွင်းမှာစီဝါမင်းဆောင်ကောင်ဒေရဘေတော်ကရန်ကုန်သို့စီကူဘိုလက်စမှာလန်ခရီမှာသုံးရလောက်တန်းကလာတွေအတွက်ရန်ကုန်သို့မရခါပဲလိုင်းမတီဆုံလာကတော့မိသားစုဝန်ဒီကပြောဆိုပါတယ်။စက်ကိုစီစွာတိုင်းတွင်းကွာနဲ့အီရာဝတီတဲ့ငသိရှုကနေရန်ကုန်ဒီဆက်တွေထားတဲ့ကားလိုင်းတဲကဒီသားခိုင်ပြည်သူလူထု၏လူမှုစီးပွားပေါ်အတွက်အရေးပါတဲ့တိုင်တော်သုံးဆောင်ကိုဂျူလီလာတော်ကမိတ်ခွေဖြည့်စီခါဆိုကြောင်းဒီသားခိုင်ဒီမှာလက်လာတဲ့အခက်ကုန်ငယ်လာဆိုလေဖိုက်ပါရင်ယောင်ဘရောင်းတိုင်တွင်မျိုးနေမှာဂျူလီလာ20တန်းကပေါင်းမိုးအဆမ်ပရိုက်ရာသမုံကောင်မရီဒီမနာတပ်နာရီဂရီမူဒီဖိုက်ပေါ်ခါဆိုဘရောင်းရခိုင်ရိုကာလင်မာတခြားမှာလေမရင်ဘရိုဂျာမူဒီဖိုက်ပနာလိုင်းဒီပြည့်စီခါရတဲ့အတွက်ဒီသားခိုင်ဒီမှာလက်လာတဲ့အခက်ကုန်ငယ်လာဆိုဖိုက်ပါရင်ဟုတ်ပါရဲ့ကိုထောင်းဆောင်အကြောင်းမတော်ရာဟင်းနဲ့ပြေပါတရာဒီထေကာအယောင်ဆော့တဘောက်ကိုပရပရာဖို့ဆိုခင်မောင်မပရိမာတလာအတွန်းစိုက်ကောက်စီတဲအခလုံးဖဲလောက်ရဲဒီကောင်ဒေတာဟာရဲသားပိတ်သူရှိုက်စီကျော်တီဆုံးလာပါတယ်မောင်မပရိတဝမ်းမှာဇူလိုင်လတလာအတွန်း
Sagozi day a grump at Laredi Grau. A shitty about one did the car a top redo susuba. Shaisi joe at his son carillo. Nangari a jinta mea kuni sanshari ata. A bibiga, Julia don't sit there any ma top branta barri. Top branta ma doka. Mamma breed the one, not on a silly conite, Julia the raining a salo. Don't sit there any at his sagozi dega. Ligro a brown. Lenagi Pakemone, Rera don't do one of brigade. Did a hombre to digo Ponsi Tepe Modi Pulla Carri a dog? A go by, take out the songhas of Pretty Low for Prata Barri. Your Sagozi day, a crumpet laurel de grow. Mamma breed the one, a mute me niceilian air. A mute a crassia a bar one. Suzuba, did a car at Arbidu, shisily out the songhara brigade. Young Tima, at that sick one air, as she shyane. At that cross at night, a tear, pepper canary, lususuba, shayati, pawango, subari. Yo, bro, mamma rima, sidega, and nothing wishing us salo. Let on a siliconite, Julia, don't sit there any at tea. Don't I joke, gala at all? Psychosi day, a crumpet already grow. Did a red abridu, not out of this on car grow. A bb, top branchema, popra, bahim bari. Celebige, can you teach on me at all? Psychosi desk can't go tell all thing by like bari. Kian you gram the dancing around bite to wake her at drunk heat. Polo gora doma desi tare, psychosi des candy go. Dolari buba deroga, tello deca think by rahin cagra. Kian the dancing around Kian you got to let out don't sit to any ma top brani barri. Yanta branch of my doka. Kian you teach on me at drunk. Polo goma, psychosi dega. Natana sit to go nag up, a crisha desi tare des candy preco po brata barri. Yan desi tare, psychosi des candy go. ကဲအမြတ်ကောက်ရီတက်ပွဲခန်တီအိုတဲရန်ခနိုင်တက်ခွင်းငါတက်ပွန်အတီကလဲနဲ့ရိုက်ခလုံကလုံးဒီကိုပိုက်စုခါပြီးနောက်ရန်တက်စခန်တီကတက်ပွန်အတီစောဂျူလိုင်လ9ရက်ကိုရနေမှာစခန်တီကိုဆောင်းခိုက်ထွဲပြီးခါကောက်စပါရင်ရန်ထွဲပြီးလာတဲ့စိုက်ကောက်စီတက်စခန်တီကိုကဲအမြတ်ကောက်ရီတက်ပွဲခန်တီအိုတက်ပွန်ရောကနင်းမြန်ရှောင်းလာပြီးပေါ်လောက်ခါရှိမှာဆိုင်အသွန်းစောပျက်စီတင်းနဲ့လဲနဲ့ခရံအမြတ
ठी आए ले ठाउ पाले पारे शाबे मराबे मार टाइ तो मैं नेक नाइस साइसांरी तो जो ब्रांग काला आटो तुम रो मराप्राइ डे मोमाइ मो को जुलाई ला तुम से ट्रेनिंग का टाइ खाई तुम पाले ग्राउंड तो हम ये तो लेम रावी टेम तो ठी आए ले का तो ठाउ पाले पारे यहाँ ठाउ ब्रांग शे मार दो का ठाउ ब्रे टेम हाँ तो ने में मोमाइ मो ही साइकोस ही ले जान टेस का सागा खा नाइ टाइ खाला तुम ले शाइ मोमाइ बुहा कुंगो จุลัยลา90เดือนนี้ก็สตาร์ทตอนทุ่งไซสันไตเคคาบีนอจุลัยลา30เดือนนี้นี่ก็เซตนารีอาชีมาอลุงสงก็ทิชเอาในคาสอไพรกอพอปราทบาร์เองยามรู้ถึงไตบัวดอจุลัยลา30เดือนนี้เตรดิมาบอไซกอสีเตก็ไว้ด้วยทาโปลีเนี่ยปุ้งอลุงเรคราวสินิบาที่ลาราคิชามอนดีปูโลคากรอสบาร์เองอลาดูจุลัยลา30เดือนนี้นี่ก็เซตนารีจออาชีลามา แต่มาในนี้มีนักชมรู้อัตโนมัติสายอ่านพรีดอมบอลอะไรสายก็สีเต้นเนี่ยตอนเดิมเนี่ยเทียนเราเราใส่ใจไปดีพรายพวกข้าก็ทั้งบังเชมาพบปะปะหิบารีก็ว่าจะมาสั่งที่โน้กูรู้กันมาดูกันจริงๆอักษรเดิมนี่เป็นก็เล็บปีกับบ้าเมย์ผู้เชี่ยวชาญเรื่องมุ่งด้วยมันสิ่งที่ป้องในตั้งโจทย์ในขณะเดียวกันมามันเชสตาร์สิ่งที่ต้องจ่อ Premier League ผู้เชี่ยวชาญรีเซมุนีด้วยป้องในตั้งโจทย์ในขณะเราอังกฤษไทยในลีกาโปรแกรมอะไรหลังคาเรือบอลลูนในราดีดงอ่ะพรีเมียร์ลีกผู้เสด็จก็แสดงใจจะมาอาชีพที่จะมุ่งหิ้วซีเมดิโกชูบังคาโกเน่อาชีพที่ก็เลี้ยโปรลีคาโกรอัฟฟอมเบก้าเล็กแห่งคาบินาวดีกูเป็นดังเวชามิคราจอเพดิโลสวารีและเห็นพรีเมียร์ลีกแชมเปี้ยนแมนซิตี้ตอนนี้เนี่ยก็แสดงมาดีวิวมุมมาตามเดอร์เองวิกฤตซีเมดิโกชูบังคาโกรเว Suci yang terakhir singgah ku suci dalam kandang agale masih di bawah shuba mumingro merang sudah ribai yang suci di gule tersung terah sungsan saya segera menghitung lo tiap hari nama kiri nebra guariola dawaiu kaidunia masih di tanjo dira di gro krisan puding mat tunggu sedang nebu merading lo le tiap hari apa rekodan sah nauter bawa gado ka mayu kasih sama tai yoro ne tai sama hala dan agro anayu rabu suri terang ba regarai julai laga atai sese koyu thare Mayu nadang kesetama, lini yorone, taisai mohon lalu so. Asalnya ringbrek kesekare radiko kisang bima, darah gosi rahin kare ado anayu rabu prekau tiabare. Pridin terdanti pobrasera kita dah rahin lare, lini yoro so, tuh
tung la la ati ana yura bo ra bi ke kan ka go ta ra hin la re tai sai mo online ga do ka crowd ba la ati ana yura bo lo so ba re atat si chai na are hin yo lo so lightly atang ga ni paw 90 nai tan ne ra hin la so phrai bi ke ma yu ado de bwe ne ma yu ado de bwe ne တဝရကစက်နဲ့ခါပြီးကဒါရိုင်းခါဆော့ဖရပါရင်မာယူအတော့ဆော့ဒီနေ့ဩဂတ်စတာတရေနင်းကကစက်ခါရင်ရီရီဘက်တနဲ့ခီဆောင်ပွဲမှာတုံးကောနကောနဲ့အနေရိုင်းကပြီးကလာဘိုရဲပိုက်မှာတော့ကလီဗာပူးနဲ့ခီဆောင်ပွဲကိုထဲမှကစက်ဘောကြာနေသင်ပနာဩဂတ်စတာစီရဲနင်းမန်စီးတီးနဲ့ကွန်မြူနတီဒိုက်လိုရာဘောဟင်းနီကလည်းသိဟင်ရပါရင်ဟောပါတယ်မဆိုင်တဲ့နှုန်းဆယ်လီဘရီကအခုလိုလိုစင်နေဘရာလောက်ကိုစိုက်ကူမဟင်းသင်ရောဂလိုးပလုဆိုလိုက်တယ်တော်မောင်လီဗာပူးနေဘရာဟောရာဂန်ဂလောကလိမ့်လန်းနေတဲ့အင်္ဂလန်သောင်းနေဘရာဓာတ်ထုအတွက်ထောင်ဂရီပီခံနေရကလေးအခုလိုလိုစီမှာနေဘရာလူကတဲ့ကိုဝန်ဖို့စိုက်ကူမဟင်းသိင်္ဂရောဂျူလိုင်လ30တရက်နေ့မှာပရိုဂရမ်လဲပါရယ်အသက်ငော့စီခနိုင်တဲ့ရေဂျာမန်လူမျိုးနေဘရာရာဂန်ဂလောကျော်ပရီးမီးယားလိဂ်ကလီဗာပူးသောင်းမှာကိုနေဂရာနေဘရာခါပြီးကဘရီခါရီရာဒီကအနောက်ယူခါကျော်ဖရိမနာလဲဟိမာတို့ခါအင်္ဂလန်သောင်းကကန်လန်တာတွေလို့ဗြိတိမီဒီယာတွေကဖော်ပြထားခါကျော်ဖရိပါရယ်ကျွန်တော်အနေနဲ့ကုလိုလို့စီမှာနေဘရာလောက်ကိုလောက်ခဲ့ဖို့စိတ်ကူမဟင်းသိပါကဘာကုတ်ဆုံးတောင်းတီးကိုကျွန်တော်လည်းနေဘရာဖူပါပဲလက်ဟင်းနေဘရာလုံးနဲ့ပတ်သက်လို့ဆွန်ဘရာရှက်တီမဟင်းသိမှာလို့နေဘရာရာခံကလောက ပရိုဆိုခါဆိုဖိုက်ပါတယ်ကလောက်ကိုစိတ်ဝင်စားနေတဲ့အင်္ဂလန်သောင်းဆိုအယောင်နေဘရာဆောင်ခဲ့ရာထူကထွက်ခွာလာလို့လက်ဟင်းမှာနေဘရာမဟင်းဖိနေဆိုလေဖိုက်ပါတယ်ဟုတ်ပါရဲ့ဒီနေ့ရတနာဒီကိုတော့ခါအချောင်းရုံးမော်နမနီယောက်ကပရပရာပီကာဆိုဖိုက်ပါရဲ့အချောင်းရုံးအရခင်ပစ္စယ်မီဒီယာကနေထောက်လာနေတဲ့တဒန်းအစီအစိုက်တီကို Facebook page အပရောင် website YouTube Telegram channel နဲ့ Google Podcast တို့မှာလည်းဝါရောင်းနာထောင်းနိုင်ပြီးခင် Android phone တွေအတော့အရခင်ပစ္စယ်မီဒီယာ application ကိုလည်း Google Play Store မှာ download လုပ်ပနာဝါရောင်းနာထောင်းနိုင်ပါရဲ့အားရခပြည်သူပြည်သားပေါ့အခုလဲဟင်း complete ငါးရားတွေအခဲအခဲကြိုက်တဲ့ဒီကိုတဒူရန်ဆိုင်ကျူပိုင်နေပြီကေဇာယာလာပါရီအားရခနေကန်ဒိုဂရီကိုအယောင်ဆုံးပိုက်ဆင်နေကြပါစီကောကျွန်တော်တို့အားကန် Princess Media ညင်ကိုမောင်နှမလေးကဆုတောင်းမိုက်တာပေါ်တာပါရီစောင်းမြော်အဘိနာတော့ပြခခဲ့တဲ့အတွက်လေးကျေးဇူးများပြီးတင်ပါရီ